ဒီနေ့ကျွန်တော်ရီဗျူးလုပ်ပေးမယ့်ရှင်ဝင်တစ်ခုကအရန်ကိုစပက်ရှယ်ဖြစ်တယ်ပေါ့နော်ကျွန်တော်အရန်ကိုကြိုက်တဲ့ရှင်ဝင်တစ်ခုဒါပေမဲ့ဝယ်ဖို့အတွက်လည်းစူးစမ်းနေတယ်အခုလုပ်ပေးမယ့်ပလင်ကဒီကျွန်တော်ပလင်ဟောပါဦးကျွန်တော်တကယ်ရင်တယောက်ရီဗျူးလုပ်ဖို့အတွက်ငှားပေးတဲ့ပလင်တူတယ်ကျွန်တော်အရန်ကျေးဇူးတင်ပါတယ်ဒီကတော့ဂရလန်လက်အပ်လက်မထီးကော်လက်ရှင်တွေကစ
Career review ไม่ပြောไงจนบ่าวเสียตู้เนี่ยปုံซันบ่รู้ลาเลยสรเอาทุบไปมาဖြစ်ไปเออถ้าก็อกุหลอๆเสียเวลุยาเนี่ยปลิ้นปုံซันหมดอกุหลอๆเสียเวลุยาเนี่ยแพ็คเกจปုံซันหมดบ่เนาะถ้าดิสคอนเทนต์นี่ตรุลงเลยดิอกุก็ไอ้เยมหวยเวลุยาได้แต่ไม่ดีปုံซันได้หมดอกจะชาปลิ้นปုံซันเนี่ยဖြစ်ออกไปคือแล้วลาให้ปုံซันน่ะตู้มาดีเกรลันโลโกเลยไปเนี่ยล่ะไม่ดีออกมาเกรลันพาริสโลเลยขึ้นได้นะมา Spiritueuse double vanille. Now the collection the logo ပါပါတယ်။ကဲဒီတော့ဒီလိုမျိုးဆွဲဖွင့်လိုက်တဲ့ဆိုလို့ရှင်ရေမွေးကဒီမှာပါ။ Oh my god. All right. Boss ကလဲတာ boss ပါ။ကဲဒီတော့ရေမွေးအကြောင်းပြောကြရအောင်။ပြီးတော့ရေမွေးအကြောင်းမပြောခင်မှာရေမွေးပလင်းရဲ့ beauty ကိုအရင်ဆုံးကြည့်လိုက်ပေါ့။အရင် elegant ဖြစ်တဲ့ပလင်းပုံစံပေါ့နော်။အရင်လှတယ်။ Yeah, simple ဖြစ် တယ် ဒါပေမဲ့ တော်တော်လေးကိုကျွန်တော်တို့တော်တော်လေးကို လှရဲ လို့ user ကျွန်တော် simple ဒီ elegant ဖြစ် တဲ့ ပုံစံ မျိုး ကြီး တယ် ပေါ့ နော် အဲ့တော့ သူ့ ရေ မွေး ရ ဒီလို ပုံစံ Okay ဒီတော့ ဒီ ရေ မွေး က vanilla and benzoin hair you ပေါ့ နော် vanilla ရေ မွေး ရ ထဲ မှာ ဆိုလို့ရှိရင် သူ က standard တနေရထားပြီးတော့သူ့နဲ့ကိုနှိုင်းရှင်ပြီးတော့တခြားဗနီလာရေမွေးတွေကိုသူ့နဲ့နှိုင်းရှင်ပြီးတော့ကောင်းလားမကောင်းလားဆိုတော့ဘယ်လိုပြောရမလဲဟိုဆုံးဖြတ်လို့ရတဲ့အထိတော်တော်လေးကိုဟိုက်တီယာဒီဗနီလာရေမွေးတစ်မျိုးပါအဲ့တော့သူကသူ့ ထပ်ဝယ်ဖို့စဉ်းစားဝလိုရယ်ပေါ့နော်ဒါနဲ့အင်ဂျယ်လစ်နော်နဲ့တော်တော်လေးတူတယ်အင်ဂျယ်လစ်နော်ကအင်ဂျယ်လစ်ကနှုတ်ပို့ပြီးတော့ပါသွားတယ်နောက်ပြီးတော့ဒီလောက်ဒီ sweet မဖြစ်တာပဲရှိတယ်ဒါပေမဲ့တော်တော်လေး အနက်အောင်ပြောခင်မှာကျွန်တော်တခြားတွေလျှောက်ပြောနေအကြာကြီးဖြစ်သွားပြီ။ပြီးတော့အနက်ကသူကတော့နှုတ်မှာအင်ဆန်ဖင့်ပါပါဘာကမောအဲ့တော့တကယ်တမ်းရတာကတော့ဘာကမောနဲ့ပင့်ပါပါနှစ်မျိုးပါပဲ။အင်ဆန်နှုတ်ကိုကျွန်တော်မရဘူးဆားလိုက်တော့ပေါ့နော်။ဒါပေမဲ့အလယ်နှုတ်ဖြစ်တဲ့ကျွန်တော်တို့အီလန်အီလန်ကိုတော်တော်လေးကိုဟဲဗီလီရတယ်ကျွန်တော်နှက်ခေါင်မှာကျွန်တော်နှက်ခေါင်ကပန်းတန်းနေဆိုလို့
jasmine, papali won't. I mean, ilang ilanga, dominant a yam chede. Sabanga, pink papa, eh? The bagamon and nelio. Ilang ilane jolla, ilang ilange and nangale. Rolly, oh, make little sanit, I mean, draw my day, I know. And I go loma now by muddy. Vanilla net panzoine. ပေါင်းလိုက်တာပေါ့နော်အဲ့တော့ဗနီလာတစ်ခုရယ်ဆိုလို့ရှင်အရင်ဒပ်မရှိဘူးသူပန်းစွိုင်းနဲ့ပေါင်းလိုက်ရတဲ့အကြောင်းအရင်ဟိုဘယ်လိုပြောမလဲဝက်ဆီဒီခရီမီစားစားရတစ်ခုဒက်ဇတ်တစ်ခုကရဲ့ဟိုဟိုဖီလင်မျိုးအထိကိုတွားရပြတော်တော်မိုက်တယ်လောင်းလတ်စတင်လဲဟိုစားမောက်တော်တော်လေးဖြစ်တယ်ဘယ်လို့ဆိုပန်းစွိုင်းနဲ့ဗနီလာမြန်တော့အဖြစ်လောင်းလတ်စတင်တော်တော်လေးဖြစ်တယ်ဒီနာဟိုတ
Not a kuatua. The charge moe, do not want to one clone like Lohu, totally cut it. Matibu, do my little boozy, no mabar and a boozy feeling, your beer. And a two, one to one, oh, clone like loaded house to a shinshima, what a diamond. I know G, Nini's a two on. Long nine, eh? Jimmy, you know. Come across from a tree with Amet Dunyama, Santo with Dono Yarra, Jimmy or Shea. For instance, General Rudy, General Review Load Hire, Zara. Rich one addictive solution. Tuzia coconut no go pair lotion. Dana totally do it. I mean, one to one clone of your own. Some profile yet totally do it. Get your ewiga. We had a rocket. I would not be where we am as lotion. I would now through to the collar shame. Pulling a tip on them on lead on jaja. Tilomio pulling you. Mayara about totally. Let's see ya. Yan Giwabi. I mean, a nanga or tamagua would not bind to the pulling in a na a jaimagua will. Then a java. I pulling like a single booma. Gelan botik ma ya bi solo shin jano we bi yo san ji ba ma comparison lou lu ya solo shin ai na khu yo jano comparison pon la lou bi ba ma di mwe ga we lu le ma lwe u bo no naw bi yo ji ya le totot ji ni ke ai yo di mwe ho jano review lou chin la ja la bi da mai di plan o belo ma we lu ma ya bo ku ga ro teng ngai chin ti yak kaung mu ne bo no tu ga nga bi ye twa chaung jano review yu lou bi ya ba tu plan o ma ja kin pyan pe ya ma ba ไม่ ได้ จนเราโอเคไปคัมครอสตรีนเวลๆมาบ่เนาะจนกูไปดับลินเวลๆมาจนฟานิลาบันซวายอ่ะยังใจได้ด้วยจังเกิดอ่ะเราจนเนี่ย spiritueuse the vanille review อ่ะดีมวยกูต้องกูจ๋าล่ะดีมวยเนี่ยโหดีตู้เนี่ยอ่ะอาสาทวีต้องรู้อย่างดีไซเนอร์ยีมวยเนี่ยจังวิดีโอลงไปสิจังล่ะสอจนเรา comment section มาอติไปเก็บเอาอารมณ์แม้ชื่นลั่นฉ่ำไปจ๋าบาสิ be safe and have a good time thank you for watching